မိတ်ဆွေများအားလုံးပဲမင်္ဂလာပါရှင်။အခုဆက်လက်တင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူဇော်နှင်းကိုရေးသားထားတဲ့တောက်ဘလူးညီနောင်ဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်။စာရေးသူကိုလည်းအထူးကျေးဇူးတင်ပါတယ်ရှင်။မိတ်ဆွေများခံစားနာဆင်ပေးကြပါအောင်ရှင်။မြရပင်ရွာမြန်မာနိုင်ငံရဲ့အခြေလျားဆုံးဟုခေါ်ဆိုတဲ့တနင်္သာရီရွာမဆက်မတည်ရှိသောရွာတရွာရွာလို့ဆိုရပါတော့လဲတိတ်ကြီးမားလှတည်တော့မဟုတ်ဘူးအင်ဂျီ30ခန်းသာရှိသောရွာလေးတရွာပဲမြရပင်ရွာလေးဟာရွာမဆက်မတည်ရှိတယ်လို့ဆိုပါတော့လဲရေးတဝဲမော်တော်ကားဖြစ်လကောင်းအနည်းဆုံးတိုက်နယ်စေယုံတည်ရှိရာရေပြာရွာနဲ့တော့လကောင်းတော်တော်လေးဝေးกว่าလို့အလွန်ခေါင်းနေအနည်းဆုံးရွာကြီးဖြစ်တဲ့ရေပြာရွာကိုပင်နေဝက်ခရီးရွာသိမ်းရွာငယ်တွေကိုဖြတ်ပြီးတော့သွားရတယ်အနည်းဝင်းကျင်ကရွာသိမ်းရွာငယ်တွေမှာဈေးဝယ်ချမ်းစရာများရှိပါကရေပြာရွာကိုသွားလာကြရတယ်ဘာတရားချီလန်းကိုခတ်တော်တော်လှမ်းနေရမှာအနောက်မှာတငယ်လှမ်းပြီးကြံခဲ့တဲ့ဖိုးရင်ထံကိုလှည့်ကြည့်ပြီးစိတ်မချေစွာလှမ်းအော်တယ်ထက်ကောင်ဖိုးရင်မြ мян ရှောက်ပါလှိုက်ရင်ကြီးမဲ့ပြန်ပွဲဝင်တလို့ရှောက်နေရင်ရွာဘဲချင်းရောက်မှာလဲငါလဲရှောက်နေတာပဲဘာသာရဲ့မင်းကိုကမြင်းချစ်တက်တာတလို့ဒုံပြေးနေတာကိုဘယ်လိုက်မိမှာလဲဒီတော့ဘာသာသူရှိလန်ကိုမတိမတာချော့ချတယ်မင်းကိုကနှဲ့ကိုနှဲ့တာပါဟာနေစမ်းပါဦးဘာလို့မင်းကအဲ့လောက်ထိလောနာလဲလူကိုလဲကြည့်ပါဦးလွယ်ရတဲ့လွယ်အိတ်ကလည်းလေးပုံမှန်၆လဲရွာရောက်မဲဟာချက်နာကြရင်နာအောင်မဲမင်းရလဲဖိုးရင်ရဖိုးရင်ကမောဟိုက်တန်ကြီးနဲ့ဖြည့်လို့ဖားတိုက်မှာအနီးဆုံးလှဲလန်းနေပြီးသပင်းချည်ရင်မှာအိတ်ကိုပုတ်ကနေပြစ်ချတယ်ဒါကြောင့်မင်းနဲ့ငါရေပြာကိုမသွားချင်တာဖိုးရင်နေပါဦးမင်းကဒီနေ့မှပါလို့အဲ့လောက်လောနာလဲများနွယ်လေးများနွယ်ကြောက်ပေါ့ဖိုးရင်ကိုပြောရင်သူများနွယ်ရဲ့မျက်နှာကိုပြင်းပြင်းမိတဲ့သူ့မှာရေပြာကိုမတော်မဖြစ်လို့သာလာခဲ့တာရွာမှာကိုဝေနေစလစင်းနဲ့ကြံခဲ့တော်စနီးကိုသူစိတ်မချဘူးဒါကြောင့်လေဒီလောက်စိတ်လိုပြီးဒုံးတုပ်လာခဲ့တာဖိုးရင်ပါလာလို့ခီးမတွင်ဘူးသူတယောက်တည်းဆိုရင်ဒီချိန်လောက်ဆိုရင်စင်တောင်နားကိုရောက်လူပြီးစင်တောင်ကြီးကိုလွန်တာနဲ့ရွာကိုလှမ်းတွေ့ရပြီ။ညနွယ်ရပါဖြစ်လို့လေသူပါရမွေးတော့မှာလား။မွေးမမွေးတော့ပဲသိမှာလေဟိုတနေ့ညတော့မှဘိုင်းနာတယ်လို့လို့ပဲတဲ့။အဲ့လိုပြောလို့ဒီလောက်ဒုံးတုံးနေတာပေါ့ရောက်ချင်တဲ့ချိန်ရောက်ပါရေးလေ။ငါကလေး၃ယောက်ဆိုတော့ငါတော့တဲ့မှာရှိတော့ချွေမီယာသူ့ဘသာသူမွေးတာပဲပူမနေပါနဲ့ရွာထဲမှာကုမဲလူတွေတပုံးကြီးမင်းနားလက်တာလည်းမဟုတ်ပဲနဲ့ဘာသာရဲ့ပါဇက်ထဲကကွန်ဆက်တွေကိုပြစ်ခဏထွေပြီးသူမလားမင်းက3ယောက်အခုငါတော့ခုမှစမွေးမဲ့တူဖိုးရင်မျက်နှာဆက်ပြည့်ပြည့်ကိုကြည့်ပြီးဘာသာပြပြနစ်နစ်ပြောပြီးတော့တုတ်ချစ်တင်တယ်ဖိုးရင်ကြပြကတိနှောက်လိုက်ရတယ်ဟဲ့ကောင်ဘာသာမလုံးနဲ့လေကွာစိတ်ကိုထိမ့်မပေါ့မေကျော်ကြီးတွေထောင်ထားနေအောင်အန်ကျိတ်ရှင်အိနေရန်တန်ကိုလက်တီနဲ့ထိုးနေသောဘာတိုက်ကိုဖိုးရင်ကမန်းကတဲ့အပြေးလွှားဆွဲရတယ်။ဘာတိုက်ရဲ့မျက်နှာညည်းရဲနေတယ်။မလှမ်းမကမ်းမှတော့ညနွယ်ရဲ့တမဲရုပ်လောင်ကညင်သက်နေတယ်။ဆဲ့ကိုထိန်းစက်မှာဘာတိုက်ရဲ့သူ့ကံနဲ့သူ့ကြောင့်ဖြစ်လာတဲ့ဥစ္စာဘယ်တက်နိုင်မှာလဲ။ဟုတ်ပါတယ်မောင်ဘာတိုက်ရဲ့ထော်တုတ်တူဖွာလာဖို့တို့လေတနိုင်ဆုံးချော့ချော့ရှူရှူမွေးအောင်လှုပ်ပေးကြတာပဲသူကံကိုဝါဆွလွန်းလို့ပါကွယ်တရားနဲ့သာဖြေပါကျုပ်မဖြေနိုင်ဘူးတော်တော့ရဲ့ရှုတ်တရားထွက်ပေါ်လာတော့ခလင်းငုတ်တန်ကြောင့်ဘာတရဲ့မျက်နှာခြာကနအိမ်တွင်ခန်းစည်းကိုရောက်သွားတယ်ဟောခလင်းနိုးပြီနေအောင်နေအောင်အနီးရတော်တော်ကြပြကြရအိမ်ခန်းထဲဝင်သွားတယ်
ခဏကြာတော့အနီးဖြစ်ဖြူလေးနဲ့ထုတ်ထားသောကလေးနီတာရဲလေးကိုပိုက်ပြီးအပြင်ကိုပြန်ထွက်လာတယ်။ဖားတိုက်နာကိုပွေယူချီလာတယ်။ကလေးလေးရယောက်ျားလေးထွားလဲထွားကလေးအသက်နဲ့လူကြီးအသက်လဲယူလိုက်ရသလိုဖြစ်သွားတာပေါ့ဖားတိုက်ရဲ့။ကဲရော့ဒီမှာကြည့်ပါအောင်ကွယ်ကုတ်ကလေးကိုကျုပ်ဒီကလေးကိုမကြည့်ချင်ဘူးဖားတိုက်စကားနဲ့အပြုမှုကြောင့်အိမ်ပေါ်ကလူတွေအလုံးဖိုးရင်ပင်မျက်လုံးပြူသွားတယ်ဟဲ့ကောင်ဖားတိုက်မင်းဘလို့ပြောလိုက်တာလဲဒါမင်းရှင်သွေးညနွယ်သားငါ့ကိုဘာမှလှပြောမနေနဲ့ဖိုးရင်အဲ့ဒါကြောင့်ပဲဒီကလေးကိုငါမကြည့်ချင်ဘူးစကားဆုံးတာနဲ့ဖားတိုက်တဲပေါ်ကနေခြာကနန်းဆင်းသွားတယ်သူရှိလမ်းတွေဥတီရာရွာထရာငတို့ရဲ့ရက်ဆိုင်စီ ਉ ပဲရွာလဲညောင်ပင်ကြီးအောက်မှာကစားနေတဲ့ကလေးအုပ်စုမှာရုပ်တရက်တစုံတရာကိုတွေ့ရလို့ကစားတာကိုရှက်သွားတယ်ဟာဟဲ့ကောင်တွေဟိုမှာလာနေပြီဘာလဲဘွေတို့ရဘသူလာလို့လဲကြောက်ဘလူးလေးကွာဟိုမှာလာနေတယ်မမြင်ဘူးလားဟာကြောက်ဘလူးကစားဝိုင်းမှာရှိနေသောကလေးတွေရဲ့မျက်နှာမှာကြောက်ရွံ့စိုးရိမ်စိတ်တွေအထိတ်တလန့်ရှိတ်တွေဖြစ်တန်သွားတယ်။သူတို့အလုံးရဲ့အကြည့်မှာကစားဝိုင်းကိုလာနေသောကလေးငယ်တစ်ယောက်ကလေးမှာ6နှစ်9နှစ်ခန့်ရှိပြီးသူ့ရဲ့ခန္ဓာကိုယ်မှာတခြားကလေးတွေထပ်ပိုးပြီးတမာထွားကြိုက်နေ။မျက်နှာလည်းငယ်နုသောကလေးနဲ့မလိုက်ဖက်သလိုကြောက်ပေါက်ရများနဲ့ပြည့်နှက်နေတယ်။ကြောက်ဘလူးဆိုတဲ့ကလေးငယ်ဟာကစားဝိုင်းချိန်မှရက်လိုက်တယ်။ဟဲ့ကောင်စံပမင်းတို့ဘာကစားနေကြတာလဲ။ငါတို့ဘာမှမကစားပါဘူး။မဟုတ်တာမင်းတို့ကစားနေတာကိုငါအစိုးရထဲကမြင်တွေ့နေတာပဲ။ငါလဲပါမယ်ကွာ။ဟာမဖြစ်ဘူးမပါနဲ့မင်းမပါနဲ့။ဘာဖြစ်လို့လဲ။ကြောက်ဘလူးရဲ့အတန်နဲ့ဟန်မှာချက်ရှင်တင်းမှတ်သွားလို့ကြံကလေးတွေမတိမတချဲသွားတယ်။ဝေတော့ကချို့ထွက်လာပြီ။ငါတို့တွေဒိုးပြစ်တန်းကစားနေတာမင်းပါချင်ရင်ပါပေါ့မင်းမဒိုးရှိလားကြောက်ဘလူး။ဘယ်ရှိမလဲကွာငါ့ကိုဒိုးငါ။ဟာဘယ်ဖြစ်မလဲ။ဟုတ်တယ်မင်းကစားချင်ရင်ဒိုးယူလာခဲ့ပေါ့။တခြားကလေးတွေကပါမကျင်မနှက်ဝိုင်းပြီးစူပါစူပါပြောလာလို့ကြောက်ဘလူးရဲ့အကြီးကတာလှဆုသူထံကိုရောက်သွားတယ်။တာလှရဲ့လက်ထဲမှာဒုနှစ်ခု။ဟဲ့ကောင်တာလှမင်းတို့တခုငောက်ငါ။ဟာဘယ်ဖြစ်မှာလဲ။ငါပါကွာငါလည်းမင်းတို့နဲ့တူတူကစားချင်လို့ပါ။မင်းရဲ့တို့ဘာမှဖြစ်စေရဘူး။ငါပေးပါတာလှရနော်။နောက်ဆုံးတာလှသူ့ထံမှာပို့နေသောဒုကိုကြောက်ဘလူးကိုငှားတယ်။ကြောက်ဘလူးပျော်ရွှင်မိတယ်သူတို့ပြစ်တယ်မစော်ရတာကြာနေပြီကြောက်ဘလူးမင်းကစားရင်မငင်းနဲ့နော်အေးပါကွာငါကောက်ကောင်းစော့ပါမယ်ဒါပေမဲ့မင်းတို့လည်းငါ့ကိုမညစ်နဲ့ညစ်ရင်တော့ငါခံမှာမဟုတ်ဘူးကဲဝိုင်းစမယ်အမှန်တော့သူ့နာမည်ကကြောက်ဘလူးမဟုတ်ဘူးသူ့နာမည်ကဝိတာဒါပေမဲ့ငယ်စဉ်တည်းကကလေးနဲ့မလိုက်ဖက်စွာမျက်နှာမှာကြောက်ပေါက်မှကြိုက်တွေရှိတယ်။လူအမယာကြောက်ဘလူးလို့နောက်ပြောင်ခေါ်ကြရမှာသူ့နာမည်ကြောက်ဘလူးလို့တွင်သွားတယ်။ဒီနောက်သူ့ကိုသူ့ဖေကစတင်ပြီးတရွာလုံးကကြောက်ဘလူးလို့ပဲခေါ်ကြတယ်။လူဆိုတာလည်းပြည့်ညက်သွားရတသက်ပါစမြဲမဟုတ်ဘူးလား။ဝေတာမှာကြောက်ဘလူးဟုအမိတွင်လာကလေးကသူစိတ်ညစ်တယ်။အားငယ်ဝမ်းနည်းတယ်။ခတ်ထန်ကြံတန်းလာတယ်မဟုတ်ရှင်မကန်သုံးလေးနှစ်သားကစားတဆရွယ်တဲ့ရထစ်ခဏဆိုရင်လက်ကားကိုယ်ပဲရိုက်နှက်ပြီးသားပဲဒေါသကြီးကြီးစိတ်လိုက်မှန်ပါလုတ်တက်တယ်ရံဖြစ်တယ်ဒါကြောင့်မို့ကလေးတွေရဲ့ကစားဝိုင်းတွေမှာကြောက်ဘလူးကိုဘသူမှကစားမခံဘူးကစားကြမယ်ဆိုရင်ကြောက်ဘလူးမမြင်ကြွယ်ရမှသာစော့တယ်ကြတော့မိဘတွေကလည်းကြောက်ဘလူးနဲ့မကစားရဘူးလို့မိမိတို့တာသမီးတွေကိုအမိတ်ထုတ်တာမြစ်တယ်။ကြောက်ဘလူးလိုက်ရင်မစော့တော့ဘူး။ကြောက်ဘလူးကထိုးကြိတ်လို့ရွှတ်မှထိပ်ပေါက်ကောင်ွယ်
မဖြစ်ဘူးသူမရှိဘူးကြောက်ဘလူမငယ်စဉ်ထဲကစားပါလာတယ်အခုလည်းတိတ်မကြခင်မှာပြဿနာပေါ်လာတယ်ငါတို့ထိတာမင်းမငင်းနဲ့ကြောက်ဘလူဘယ်မှာငင်းလို့လဲထိရင်ဒိုးအားလှုပ်မှာပေါ့ချက်ထိသွားတာလေကွာဆန်လာတို့လည်းမြင်တယ်မထိပါဘူးဆိုကွာဘွေတော်ကမျက်နှာကြီးနေရဲပြီးရှုပ်တရက်ကြောက်ဘလူရဲ့တူကိုချက်တော့နဲ့ကန်ထုတ်ဖြစ်တယ်။ဟဲ့ကောင်ဘွေတုတ်ငါတို့ဘာလို့ကန်တာလဲကဲ့ကွာ။ကြောက်ဘလူနဲ့ဘွေတုတ်မြေပေါ်မှာလုံထွေးတပုတ်ကြတယ်။နေဝင်ရှိတရမှောင်စပြိုးနေပြီ။ဟဲ့ကောင်ကြောက်ဘလူကြောက်ဘလူလာခဲ့စမ်းပြောနေတယ်မကြဘူးလားဟမ်။ချောင်းဝိုင်းတဲ့ကိုကြီးလန်းတရီတရိုင်းနဲ့လှဝင့်လာတဲ့ဘာသာရဲ့အံကအကျဲကြီးဟိမ့်လာတယ်။ဘာသာရဲ့အံကဒေါသထွက်နေတော့အံ။ကျောက်ဘလူဖခင်ရဲ့ခေါ်တန်ကြောင့်တဲနောက်ဖက်မှာထမင်းအိုးတဲ့နေရာမှာလှန့်ထွက်ခဲ့တယ်။လာစမ်းပါအောင်ချိုးကောင်မင်းလက်တန့်ပြောင်းတဲ့ကိစ္စငါ့ကိုရွာထဲကတန်လိုက်ပြန်ပြီးကြိတ်ဆုံးမထားတဲ့။မင်းများရွှေသားနဲ့ရန်ဖြစ်တယ်ဆိုဘွေတုံမျက်နှာရောင်းနေတာပဲ။ကျောက်ဘလူကဘာသာရဲ့ဒေါသကိုမကြောက်တယ်လို့ပြောတယ်ဒီကောင်ကစပြီးတော့ကျုပ်တို့ကန်လို့ကျုပ်ထူတာအလကားငညစ်တွေဘာငညစ်ဟလာကဲ့ကွာအဲ့ဒါညစ်အောင်ပြင်းထန်လာတဲ့လက်တီကျန်တဲ့ကျောက်ဘလူမဟုံးကနန်းလဲပြုတ်သွားရတယ်အရမူနေတဲ့ဘာတိုက်ဆင်ကျင်တုံတရားကင်းမဲ့စွာနေရမှာကျိုးနေတဲ့ဖလုံးပိုင်းကိုဆွဲဖြုတ်တယ်ဒီလောက်တောင်ကျိုးမွေတဲ့ကောင်ကြောက်ဘလူဆိုတဲ့အတိုင်းဘလူတပတ်လိုရန်လိုနေတဲ့ကောင်ညနှဲ့တရတာလဲမင်းကြောက်မင်းကဘသူ့ကိုမှကောင်းကျိုးမပေးဘူးပြင်းထန်လာတဲ့ရက်ချက်များကြောင့်ခဏချင်းမှကြောက်ဘလူတကူလုံးညိုမဲပေါက်ပြဲသွားတယ်ဒါကိုဘာတည်းရကျင့်တဲ့ဟန်မတူမင်းကြက်ကြက်တတိထားနောက်တစ်ခါရန်ဖြစ်တဲ့အတန်ကြာရင်သိမဲ့တာပြင်မင်းရချူကောင်မချူကောင်စစ်ငါဆက်လို့ရှင်တေတော့မှာပဲကွာထူးဆန်းတာကြောက်ဘလူဟာငိုလဲမငိုမျက်ရည်လဲမကျဘူးကြောက်ဘလူရွာလန်းတိုင်းခြောက်သွားနေတယ်သူ့ရဲ့ခြေလန်းတွေကဒီနေရာဒီရက်တွေကိုလွန်ခဲ့တဲ့နှစ်ပေါင်းများစွာကပင်ရင်းနှီးကျွမ်းဝင်နေတယ်ဒါဆင်ချတော့ရွာပဲညိုများနှစ်ထိုင်ကောင်းရဲ့လားမပြန်လာတာသိရင်ညူမြသိပ်ပျော်မှာပဲကြောက်ဘလူရဲ့ခြေလန်းစွန်ကရွာစွန်အိမ်ကြီးတိမ်ရဲ့ခြေမှာရက်တန့်သွားတယ်ကြောက်ဘလူအိမ်ဝိုင်းထဲကိုလှမ်းဝင်လာတယ်သူ့ရဲ့ခြေစုံတုတ်ကနန်းရက်သွားတယ်သူ့မိမညူမြကိုတရွာထဲသားချစ်တင်တဲ့တူတူရှီမောပြုံးချွင်စွာတွေ့ရလို့သူ့ရဲ့ဒေါသတွေဟုန်းကနန်းတောက်လောင်သွားမိတယ်ချစ်တင်ကိုမြင်တွေ့လိုက်ရတော့ကြောက်ပဲချစ်တင်ဒင်းငါကိုတတ်တာဟိုကောင်မညူမြလဲတစ္ဆာဖုံမချစ်တင်နဲ့ညူမြတို့ရဲ့ပလူပလဲရှင်မောကလူကြီးစဲနေတဲ့ပုံရိပ်တွေကြောင့်သူ့ရဲ့ဒေါသသွေးတွေကြွကြွဆုလာတယ်သူမြင်ကွင်းကိုစက်မကြီးလိုလိုခြာကနန်းကြောက်ခိုင်းပစ်လိုက်တယ်ဒီကောင်ငါ့ကိုတစ္ဆာဖောက်တာငါ့ကိုတတ်ခဲ့တာချစ်တင်ဒီကောင်ကြောင့်ငါသေခဲ့ရတယ်ရုတ်တရက်သူမြင်ကွင်းတွေချုပ်ထွေပြောင်းလဲသွားတယ်ရွာတွေရွာရဲ့အလဲကိုသူရောက်နေတယ်။ရွာထဲကအိမ်တချို့မိတွေကဟုံဟုံတောက်လောက်နေတယ်။တကယ်ကိုအနိထယုံမြင့်ကွင်းကြီးပဲ။ထူးခြားတာသူကမြင်းညွတ်ကြီးပေါ်မှာထုတ်တထုတ်ကိုပိုက်ပွေ့ပြီးထုံမြင့်ကွင်းကိုအာရကျင်နဲ့စွာရင်မောနေခြင်းပဲ။ဒီနောက်ကြောက်ကူကြီးတစ်ခုရဲ့တွင်ကိုသူရောက်နေတယ်။သူ့လက်ထဲမှာကင်လာတဲ့ထုတ်ကိုသူဖြည့်ကြည့်တယ်။ရတနာမျိုးစုံတို့ရဲ့တဝင်းဝင်းတလက်လက်အရောင်တွေကသူ့ရဲ့မျက်နှာကိုရှောင်ပြန်ဟတ်နေတယ်ဒီတရှိလဲထန်းသုံးပိရွာရလာခဲ့တာမနည်းဘူးငါတထေးဖြစ်တော့မယ်နောက်နှစ်ကြိမ်လောက်ရှင်းပြီးရင်တော့ငါဆက်မြုပ်နေတော့မယ်ဟေးသူယတနာတို့ကိုကြောက်ကူကြီးရဲ့အတွင်းရှိလူတကူစားအရွယ်စားရှိသောကြောက်ဘလူရုပ်ထုကြီးနှစ်ခုကြားမှာကြောက်တွင်ငယ်လေးတစ်ခုတည်းကိုလှည့်မြန်စွာတင်ဆက်ထားတယ်ဒီနေရာကိုသူ့ရဲ့တပည့်တွေအားလုံးမသိဘူး
ူတောင်ကံကောင်းစွာတွားရင်လာခြင်းအမှတ်မထင်တွေ့ခဲ့တာ။ဒါကြောင့်မို့သူရဲ့တိုက်ရပါယတနာပစ္စည်းတွေတင်ဆက်ရာလှုပ်ဝက်ကူအဖြစ်သတ်မှတ်ခဲ့တယ်။ဘလူးညိနောင်ကူကိုသူတယောက်တည်းသိတယ်။ပစ္စည်းအလုံးသူ့ဟုတ်တင်ဆက်ပြီးတော့ခါမှာသူကူတဲ့ရပြန်ထွက်လာတယ်။ငါတစ်ချိန်နှစ်ချိန်လှုပ်ပြီးရင်တော့ဒီနေရာမှာပဲလာပြီးစမြုပ်နေထိုင်မယ်။မျိုးပေါ်ကဌာနအုပ်တွေလည်းငါ့ကိုအသေးရရအချင်းရရလူချင်းနေပြီ။ခုပြင်ကိုရောက်တော့ပိနေပင်သုံးပင်ဖို့ခနောက်ဆိုင်ပေါက်နေရမှာချီထားတဲ့သူ့ရဲ့မြင်းထောင်လျှောက်သွားတယ်။သူ့ကိုလက်ပြန်ကြိုးတုပ်ထားပြီးအချိန်မှရက်နေတဲ့ချစ်တင်နဲ့သူ့ရဲ့တပည့်တွေကိုယုံချာမုန်းတီးစွာကြည့်လိုက်တယ်။တစ္ဆပေါက်လောက်ကမင်းကငါတက်မဲ့ချစ်တယ်ဘာမှစကားချစ်မနေနဲ့တိမ်မောင်အခုမင်းကငါလက်ခုပ်ထဲကရှိဖြစ်နေပြီဘမလဲဆင်ချတော့ရွာကတက်ရပါဖြစ်စီတွေမသိဘူးငါ့ကိုလာမမေးနဲ့ချစ်တင်ထံမှာအရက်ပလင်ခွန်ကသူ့ထံကိုအချိန်ပြင်းစွာပြေးဝင်လာပြီးတဲတန်းကိုထိပြီးတော့ကွဲကြိတ်သွားတယ်ငါလို့ရှင်မင်းသေးတော့မယ်တိမ်မောင်ဒီပစ္စည်းတွေအလုံးကဒိုးနဲ့လဲစိုက်တဲ့ပစ္စည်းတွေမင်းငါတို့ခွဲပေးတာအယိုးရင်ပဲပမလဲကြံတဲ့ပစ္စည်းတွေပြောစမ်းမသိဘူးလို့ငါပြောပြပြီးလေးချစ်တင်ချစ်တင်သူ့ထံကိုဟုန်ကနိုင်လျှောက်လာတယ်သူ့ရဲ့မျက်လုံးစုံကကြာရင်တကောင်လူနီရဲနေတယ်မင်းယတနာတွေဟွက်ထားတဲ့နေရာပြောမလားမပြောဘူးလားတိမ်မောင်မပြောဘူးမင်းတို့ပြောလဲငါ့ကိုတတ်မှာပဲငါသတိလက်လွတ်သွားလို့ခံလိုက်ရတယ်မပါငါ့ကိုတတ်ချင်လဲတတ်လိုက်ခဏတွေမှာပဲသူ့တကူလုံးထိုချိန်နှင်းပန်းနှိမ့်ဆက်သောတံရတွေကြောင့်သွေးချင်းချင်းရဲသွားတယ်သို့တော်လဲသူကောင်းမနေဆဲပဲပျော်စမ်းယတနာတွေပဲမှာလဲမပြောဘူးသေတာတောင်မပြောဘူးဒီလောက်တောင်ကောင်းမှလိုက်တဲ့ကောင်ကဲ့ကွာထိတ်လန့်သွေးပြဖွဲ့ရအိမ်မက်ကြောက်ကြောက်ဘလူးအိယာလန့်လို့သွားတယ်သူ့တကူလုံးဇောချွေးတွေနဲ့ရွှဲနေနေကြောက်စိတ်ကြောက်ခန္ဓာကိုယ်မှာတဆတ်ဆတ်တုန်နေတယ်ငါအိမ်မက်မနေတာပဲအိမ်မက်လည်းကြောက်စရာကောင်းလိုက်တာငါလန့်အော်လို့ဖေမြနိုးသွားပြီလားမသိဘူးကြောက်ဘလူးသူဖခင်ကိုပါတိုင်းလို့သွားပြီးလာလို့တွေးပြီးအမောင်ထဲမှာညင်သက်နေမိတယ်။ကြောက်ဘလူးကိုပါတိုင်းကိုကြောက်တယ်။ညနေရကိုပါတိုင်းရွှေမှုမှုနဲ့မညမတာရိုက်နှက်ခဲ့သောတန်ရကအညိုမဲတွေဆွဲနေပြီးအခုထိသူ့ကိုနာကျင်နေဆဲပဲ။ကြောက်ဘလူးအမောင်ထဲမှာအသားရဆန်းပြီးတောက်ရည်ဦးစင်ထန်းကိုသွားပြီးတော့ရေတခွက်ခတ်တော့တယ်။ကြောက်ဘလူးအမောင်တဲကိုအသားရဆန်းပြီးတောက်ရည်ဦးစင်ရှိရကိုသွားပြီးတော့ရေတခွက်ကိုခတ်တော့တယ်ရေရတီးသွားတယ်ရေတီးပြီးတဲ့နောက်ကြောက်ဘလူးတဲထောက်အမောင်တဲမှာထိုင်ပြီးငြိမ်သက်နေတယ်ဆော့ဆော့ဟာသူ့မခဲတဲ့အိမ်မက်ဆိုကြီးကိုသူပြန်စဉ်းစားမိတယ်အဲ့ဒီအိမ်မက်ကိုသူဘာကြောက်မက်လဲသူမသိဘူးဒါပေမဲ့အဲ့ဒီအိမ်မက်ကိုသူမသိမှသုံးလေးချိန်မကားတော့ဘူးဘသူကိုမှလည်းသူမပြောပြခဲ့ဘူးဘူးချုပ်စွာစုံသူဖခင်ကိုတော့မှသူဖွင့်မပြောဘူးငါအိမ်မက်ကြောက်စရာကောင်းလိုက်တဲ့အိမ်မက်ကြီးပဲငါဘာဖြစ်လို့ဒီအိမ်မက်ကိုခဏခဏမနေတာလဲအဖေကိုပြောပြရင်အဖေကအစကတည်းကငါ့ကိုချစ်တာမဟုတ်ဘူးငါပဲအရှက်ခံရမှာအမေသာရှိရင်သိတ်ကောင်းမှာပဲတဘလူတခါမှမမြင်ဘူးတဲ့မိခင်ရဲ့ရှုပ်သွင်းကိုမှန်းဆရင်အမောင်ထဲမှာမျက်ရည်ရှိဝဲမိတယ်။သူ့ဖခင်ကိုပါတိုင်နဲ့ရွာထဲကလူတွေပြောတာသူ့မိခင်ကသူ့ကိုမွေးပြီးပြီးချင်းမှတည်ဆုံသွားတယ်။သူ့မိခင်တည်ဆုံသွားခဲ့ခြင်းမှသူ့ကြောင့်ဟုဖခင်ကစိတ်ဆွဲနေလို့ငယ်စဉ်ထက်ကသူ့ကိုတစ်စက်မှလက်မကြည့်ဘူး။ဦးလေးဖိုးရင်ဆိုတဲ့အဖေသူငယ်ရှင်မိမသူ့ကိုချီးပိုးရင်းထိန်းချောင်းလာခဲ့တာ။ထာကြောင့်မို့လဲသူလူလာမြောက်ခဲ့တာဒီကြားတဲ့သူဖခင်ကိုပါတိုက်လက်ညှို့ထိုးစရာသူ့မှာငယ်စဉ်ထဲရသူများကလေးငယ်တွေလိုရုပ်စင်မချုံးမွေပဲကြောက်ပေါက်မှနဲ့အမှရွတ်တွေပါရှိခြင်းပဲဒ
တရားတော်အဖေရသူ့ကိုပို့လို့ပင်လက်မချူမချစ်ဘူးသူသိနာလဲထားဒီမှာလဲသူ့အဖေကိုပါတရားယူမပေါ်တဲ့တစ်ခုတ်တဲ့အမဲလိုက်တဲ့အရက်မူရှင်သူ့ကိုစူပူချိန်မောင်းရိုက်နှက်တယ်ဒါပဲသူ့အဖေသူ့ကိုမချစ်တာသေးကြတယ်သူကလည်းသူ့ဖခင်ကိုမချစ်ဘူးတနိုင်ရှင်သူ့အိမ်ကားထွက်ပြေးခြင်းနဲ့ဒါပေမဲ့လည်းရွာလွယ်ချင်းသူ့ဘဲမှမသွားဘူးမသွားတက်မလာတက်တာလည်းပါတယ်သူတို့ရွာရဲ့ပတ်ဝန်းကျင်မှာတောရွေတောင်တွေကြီးပဲသူ့လိုကလေးငယ်တယောက်ကဖယ်ကိုသွားရမှာလဲဒီကြားတဲ့ဆော့ဆော့ကလို့အိမ်မက်ဆိုကြီးကလည်းမကြခဏမမတ်တက်တယ်ကြာတော့သူကြောက်ရွံ့လာတယ်ကြောက်ဘလူအကြောင်းကိုတွေးရင်းကိုချက်ရင်နဲ့အမှောင်ထဲမှာပဲပြန်လဲအိပ်ပျော့သွားခဲ့ရတယ်တမူတပြားဘူးဖယားထူးထူးခြားခြားပွင့်တော်မယ်မထူးမချအမှုသမားဘလူးစားတာခံရမယ်ဟေ ရုပ်တရက်မြင်တွေ့ရတဲ့မြင်ကွင်းကြောင့်ကြောက်ဘလူးအံ့ဩသွားမိတယ်။သူမြင်တွေ့ရတဲ့မြင်ကွင်းမှာတခြားမဟုတ်ဘူး။သူငှက်ပြစ်နေရရွာထဲတစ်ခေါက်တသက်ရှိညောင်ပင်ထန့်ကိုတော်လန်ကလေးတိုင်းရှောက်လာတဲ့လူကြီးတယောက်ကြောက်ပဲ။ဘလို့လူကြီးလဲအယူကြီးပဲနေမယ်လူကြီးရဲ့တွင်ဟာထူးခြားစံပြတယ်ကြောလက်ခန့်ရှိသပင်ချီကြီးရဖယုတ်ဖယဲနဲ့ခေါင်းမှလည်းအနီရောင်ခေါင်းပေါင်းစကြီးပေါင်ထားတယ်ရက်တောင်တစ်ချောင်းထိုးဆိုင်ထားတယ်ဝတ်ထားတဲ့ပစိုးကလည်းစုပ်ပြက်ဖွာရကျဲနေတယ်ကြီးမာတော်လိုအိတ်ကြီးကိုလွှဲထားတယ်လက်ထဲမှလည်းကျေးစီလေးတစ်ခုကင်ပြီးတနောင်နောင်ထူးလို့ပစက်ကလည်းပောက်ကရတွေရွတ်ဆိုလာတယ်အယူကြီးကညောင်ပင်အောက်ကိုပင်လျှောက်လာပြီးကြောက်ဘလူးကိုတွေ့တော့ဟဲ့ကောင်လေးမင်းဘသူလဲကြောက်ကြောက်ဘလူးဘလူးဟလားဘလူးဆိုတာကြောက်စရာပေါ့ရခကုံပန်ကန္တာပားတွေလဲဘလူးတွေပဲငါတွေ့ဖူတဲ့ဘလူးတွေကအကြီးကြီးတွေပဲတိုင်ကီငါလုံးဖက်စာလောက်ရှိမယ်မင်းရတသေးလေးဆိုတော့ဘလူးပေါ့စာလားတပင်းတွေကိုဆောက်ချောက်တဲ့ရုပ်ကဆူတွေဆိုတာလဲဘလူးတွေပဲမင်းအားကြောက်ဘလူးဆိုတော့ဒီညောင်ပင်ကိုမင်းပိုင်တာလားဘယ်ရပိုင်ရမှာလဲဘာကြီးရဲ့ကြောက်အားငှက်လာဖြစ်တာအော်ဟုတ်လားမသိပါဘူးကွာမင်းကကြောက်ဘလူးဆိုလို့ဒီနာမည်ကကြောက်အဖေပေးထားတဲ့နာမည်တရားလုံးကလည်းကြောက်ဘလူးလို့ပဲခေါ်ကြတာအယူကြီးကကြောက်ဘလူးစကားကိုဂယုမဆိုင်တယ်လို့ညောင်မျက်စုံများပေါ်ကိုဟုံကနန်းဖင်ထိုင်ချရဲဒါထက်ဘာကြီးရဘဲရလာတာလဲဘဲကလာလဲဟဲ့လားငါလူပဲလူဆိုတာကိုဘဲကလာလို့ဘဲကိုသွားရမှန်းတိတိကျကျမသိတဲ့တရဝါတွေပေါ့မင်းနာလဲအောင်ငါပြောရရင်မြေကြီးပေါ်ကလာပြီးမြေကြီးပေါ်မှာသွားနေတဲ့လူတယောက်ပေါ့ဒါဆိုဘိုက်နာမည်ကရောနာမည်ဟလာငါနာမည်ကိုငါမဲနေတာကြပါပြီဒါပေမဲ့ငါ့ကိုတွေ့တဲ့သူတိုင်းကအယူကြီးဘိုးထိန်လို့ခေါ်ကြတယ်ဒါဆိုဥဘိုးထိန်ပေါ့မဟုတ်ဘူးလေကွာအယူဘိုးထိန်ပေါ့ငါမှမုတ်ပလာတယ်ရော့စားအယူဘိုးထိန်သူ့လွယ်အိတ်ထဲရမုတ်ကိုနှိုက်ပြီးတော့ကြောက်ဘလူးကိုကျွေးတယ်ကြောက်ဘလူးကစားလိုက်တော့မဟုတ်မှသူတခါမှမစားဘူးပဲဤစိတ်ချုံမွေးနေတယ်ဘာရဲ့ကြောက်မှမသိဘူးကြောက်ဘလူးအယူကြီးကိုမြင်မြင်ချင်းခင်တွယ်မိတယ်ဘိုက်ရကျတို့ရွာကိုလာလဲတာလားပြီးရင်ပဲသွားမှလဲကောင်းလေးရအခုငါပြောပြီးငါနှစ်ဖူးနဲ့တူခြေဦးတက်ရလျှောက်သွားနေတဲ့အယူသွားချင်းရသွားနားချင်းရနားဒါနဲ့နေစမ်းပါဦးမင်းအတားကိုဘာလို့ခဏခဏလာမေးနေတာလဲဟင်ကျုပ်ဘာကြီးနဲ့လိုက်ချင်းလို့ဘလို့မင်းလျှောက်သွားရင်မိမိပါတွေစုမှာပေါ့ကျုပ်မှာအဖေပဲရှိတယ်ကျုပ်ဒီရွာမှာမနေချင်ဘူးဘာကြီးလိုပဲခြေဦးတက်ရချက်သွားချင်းတယ်မသွားတက်လို့ကျုပ်ဘလို့မထင်မှတ်မရှိရွယ်ပဲသူ့ဘဝအကြောင်းကိုအယူကြီးကိုဖွင့်ဟပြောပြမိတယ်။မင်းအဖြစ်ကလည်းကွာဒါပေမဲ့ငါကအယူနော်မ
မင်းငါနဲ့နေရင်အယူပဲဖြစ်မှာနေမယ်ဗျာဖြစ်ပါစေဒါဆိုလဲလိုက်ခဲ့ဟဲ့ထိုနေ့မှစပြီးတော့ကြောက်ဘလူညရပင်ဆူတဲ့ရွာလေးမှာထူးဆန်းစွာပျောက်ဆုံးသွားတယ်ကြောက်ဘလူပျောက်ဆုံးသွားတဲ့ခါမှာဖခင်ဖြစ်သူဘာတိုက်ပါဝင်ရွာကြောက်ဘလူပေါ်အမိမက်သားဖြစ်စာနာနားလဲချသောလူတွေယူမစတိလိုက်လံချပွေဆုံဆန်းမေးမြန်းတယ်ဒါပေမဲ့ယူမဆက်မှာတွေ့လဲရသလိုလိုထူဆန်သောအယူကြီးနဲ့ပါသွားသလိုလိုမရေရာမတေချာသောစကားတွေကိုသာကြားသိခဲ့ရတယ်တပတ်ခန့်ကြာတဲ့အထိခြောက်ခွေတဲ့အခါမတွေ့တော့အလုံးပဲလက်ချော့ခဲ့ကြလိမ့်တယ်မြန်မာနိုင်ငံမြေဝကျွန်းပေါ်ပသိမ်မြို့လေးမှာမြင့်လယ်မှာတင်ပေါ်အော့အော်တန်းကြောင့်စိတ်ကံပေါ်ရှိမြင့်လယ်တမစိတ်ကတမကုန်တင်ကုန်ချလုပ်သမားတွေလှက်လှုပ်ရှားရှားဖြစ်သွားကြတယ်မကြခင်ရန်ကုန်ပသိမ်အမြတ်နှစ်ထပ်တင်ပေါ်ကြီးမှာစိတ်ခံတရာကိုတဖြည်းဖြည်းထုတ်ကပ်လာတယ်တင်ပေါ်ကတားနဲ့ခီးသက်တွေစုပြုံတိုးဝေဆင်းသက်လာတယ်ဝေသာစိတ်ခံတရာပန်းကိုကင်ပြီးသူ့မျက်လုံးတွေကတစုံတရာကိုခြောက်ဖွေနေမိတယ်အတန်ကြာတော့ဟော်ဟိုမှာမမမြလင်းနွယ်ဝေသာခီးသက်များချမှအတင်းတိုးဝေပြီးသူချဖွေနေသူထံကိုအလင်းအမြန်လျှောက်သွားတယ်။သူချဖွေနေသောသူကဝေသာကိုမတွေ့မြင်သေးဘူး။မြမဆန်းဆန်းရှင်ဘုံအင်ကြီးချစ်ထမိန်လေးကိုဝတ်ဆင်ပြီးတပတ်ချော့စတုံးလေးနဲ့လွန်စွာချော့မော့လှပလွန်တဲ့မိမချော့လေးတယောက်ပဲ။မမမြလေးနွယ်။မောင်လေးရဝေသာလား။ဟုတ်တယ်။ပေးပေးမမကျွန်တော်အိပ်ပေးဝေသာခီးဆောင်အိတ်ကိုယူမယ်ဖြူမမချော်လေးရ။အိုးမယူပါနဲ့ငရဲတွေတော့ကြီးကုန်တော့မှာပဲ။မမပါသာတဲခဲပါမယ်။ဒါမမဝတ်စာအိတ်။ဘာဖြစ်လဲမမရဲ့ကျွန်တော်ကမြင့်လှဲသမားပဲ။ခီးတဲ့ရဲ့ထုတ်ပို့ကိုထမ်းပို့ရတာမဆန်းပါဘူး။တချို့မြန်တမင်တကာတောင်းမှတဲခိုင်းထန်းခိုင်းသေးတာ။ပေးပါမမရဲ့။ကဲကိုတော့မမမတဲနဲ့ဆိုရင်မတဲနဲ့လား။မင်းကယောက်ျားမမမိမယောက်ျားဆိုတာဖုံးကန်ရှိတယ်ကန်နေဖုံးနေမှဆိုလို့မတဲခိုင်းတာရှင်းပြီလားနှစ်ယောက်သားဝေသာရှိတော်မြင်းလဲကိုရှောက်လာတယ်ဝေသာမြင်းလဲနာရောက်တော့ညလီနွယ်ဆိုတဲ့မင်းမချော်လေးထံမှခီးဆောင်အိတ်ကိုဆွဲယူပြီးတော့မြင်းလဲနောက်ဖောက်တင်ပေးတယ်ဝေသာရဲ့မြင်းလဲလေးစိတ်ကန်ရှိမှမောင်းထွက်လာခဲ့ပြီမမမြလေးဖះအောင်အရှင်သွားမှာမလားအေးလေထုံးစံတိုင်းဖះကြီးကိုအရင်ဥချပြီးမမမအိမ်ကိုပြန်တာမင်းတည့်ရဲ့သားနဲ့အထူးဆန်းလို့လို့မမမြလေးခီးပန်းလာသလားလို့ပါမြလေးနဲ့မှာပသိမ်သူစစ်စစ်ဖြစ်တယ်သူမမချစ်စရာကောင်းတော့လေးထားတစ်ခုမှရန်ကုန်သွားမယ်ဆိုရင်ပသိမ်မျိုးကဖះကြီးကိုဝင်ရောက်ပြီးတော့ဥခိုက်သွားတယ်ခီးကပြန်လာရင်လေဖះကိုဝင်ရောက်ဖူးမြော့ပြီးမှအင်ကိုပြန်လေးရှိတယ်ညလင်းနယ်မှာပသိမ်မျိုးရဲ့နာမည်ကြီးပသိမ်ထီးလုပ်ငန်းရှင်ဥပဦးနဲ့ဒေါ်လင်းနွယ်တို့ရဲ့သမီးလုပ်ငန်းကိစ္စနဲ့မကြာခဏရန်ကုန်မြို့သွားရတယ်ကျွန်တော်မမလေးပြန်လာမယ်ဆိုတဲ့ရက်ကစပြီးနေ့တိုင်းစိတ်ကမှလာလာစောင့်နေတာအမေခီးတဲ့လာပို့တာမှလားကဲပြောတာပါကျွန်တော်မညာတက်မှမမမြလေးသိပါတယ်မမနောက်တာပါကွယ်ဝေသားရဲ့စိတ်တွေဒီနေ့တနေ့ကုန်ပေါ့ပါရှင်လန်းတယ်ဒါကလေဒီနေ့မမြလေးနွယ်ရန်ကုန်မှပြန်လာပြီးမနေ့ကမမြလေးနွယ်ရဲ့မျက်နှာကိုမြင်တွေ့ရတဲ့ချိန်တည်းရပဲနောက်ပြီးဒီနေ့မှဘာကြောင့်မှမသိဘူးမြင်လဲရလဲဆွဲကောင်းတယ်မောင်စားပြောတာနဲ့ဝေသာအင်ကိုပြန်လာတယ်။ဒါသူမျက်လှဆွဲကောင်းသည်ဖြစ်စေမကောင်းသည်ဖြစ်စေပြုနေကြပဲ။ညနေထမင်းစားတော့ပြီးရင်ဝေသာဖះကြီးကိုတကိုယ်ထဲသွားရောက်တယ်ပြီးတော့ဒိဋ္ဌံပတိစိတ်မြတ်တာပို့တယ်။ဒါတော့ဝေသာရဲ့နှစ်ပေါင်းများစွာကြာခဲ့ပြီဖြစ်တဲ့မမေ့မလျော့ကျင့်စဉ်ပဲ။ဒါကလည်းဝေသာဘဝမှာထူးဆန်းတဲ့အယူပိုးထိန်ဆိုတဲ့ဖဖို့ထိန်နဲ့တွေ့ဆုံခဲ့ရမှ
ဘဘိုထင်ရဲ့ပြုလုပ်ခိုင်းစေမှုတွေပဲဘဘိုထင်ခေါ်ရာကိုသူ့ဘဝရဲ့လမ်းပြအလင်းရောင်သူမဟုတ်ကဲတင်ရှင်တယောက်ဖြစ်တယ်ဘဘိုထင်နဲ့မမျှော်လင့်ပဲဆုံတွေ့ခဲ့စဉ်ရသူ့ရဲ့သက်ချစ်နှစ်ခန့်ပဲရှိသေးတယ်ဘဘိုထင်နဲ့အတူတူဝိတာဆယ်နှစ်ကျော်ကာလတွင်မြန်မာနိုင်ငံအနှံ့ပြတော်ကျုံအောင်ကြမကြံရောက်ခဲ့ဘူးတဲ့အယူကြီးပိုးထိန်နောက်မှာအရှုကလေးအဖြစ်သူနည်းနည်းရရက်ကိုလက်လက်ခဲ့ရဘူးတဲ့ကြုံရအိတ်ကြုံရစားခဲ့ရဘူးတဲ့ဒါပေမဲ့ဘဖိုထိန်မှာအမှန်တကယ်အယူကြီးတယောက်လားမယူတာလားဆိုတာသူကူးချိန်ထိခွက်ခွက်ချက်ချာမသိသေးတာအမှန်ပဲဘဖိုထိန်မှာသူ့အတွက်လူထုဆိုင်တယောက်ဖြစ်တာတော့သိကြတယ်ဘဖို့ထိန်မှာတခြားသူများမသိရှိတဲ့ထူးခြားစမ်းကြဲတဲ့အမှုရာတွေများစွာရှိတဲ့အံ့ဩဖွဲ့ရာတွေလည်းရှိတယ်။ဒါကလည်းသူဘဖို့ထိန်နဲ့လက်ပုံတတိနေလာပြီးနှစ်နှစ်ခန့်ကြာတော့သူအနှဲငယ်ရှိမိလာတယ်။သူကဘဖို့ထိန်ကိုမိမိဖိုးရင်တယောက်လိုခင်တွယ်တန်ရောစင်ဖြစ်တယ်။ဘဖို့ထိန်ကလည်းသူ့ကိုညီတယောက်ပမာကျနာကယူဆိုင်ဆောက်ချောက်ပေးတယ်ဘဖို့ထိန်ကအယူကြီးတယောက်ဖြစ်နေထိုင်ပါတော့လေလောကမှာဘဖို့ထိန်မတည်တဲ့မတက်တဲ့အရာဆိုတာရှိပါသလားဟုတွေးမိရှာလာအောင်ဘဖို့ထိန်ကအကုန်လုံးတက်ကြွနေဒါပေမဲ့လူသူလေးပါးချင်းမှာတော့တစ်ချိန်တစ်ခါမှမလုပ်ပြဘူးဘူးလောကမှာဂမ်ဘီယာပညာရှင်တွေဟာကျယ်ဝေးနက်နဲလွန်တဲ့ချစ်ချစ်အခါကာလထဲကဒီပညာရှင်တွေကကြီးကျက်စွာပေါ်ထွန်းခဲ့ဖူးတယ်ဒါပေမဲ့ဒီပညာရှင်တွေဟာအစွမ်းထွက်တော့မတမာသူလူယုံမတွေရဲ့လက်ထဲပြန့်နှံ့သွားမှဆိုလို့ခြေပညာရှင်ကြီးတွေကကဲ့အဆက်ဆက်လှုပ်ဝက်ပြီးတင်ဆက်ကွယ်ဖြောက်ထားခဲ့ကြတယ်ကာရာမန္တန်တွေမမှုတ်ခြင်းအတက်အင်းအိုက်ခလဲလက်ဖွဲ့စေဝါတွေစီရင်တဲ့အတက်ဘေဒင်ရတရားနှက်ခတ်ပညာတွေကလည်းကမ္ဘီရာပညာရဲ့အဆွဲအပွားတွေပဲအမှန်တော့မကောင်းသူပဲကောင်းသူကြတဲ့လောကီပညာရက်တွေလို့ဆိုရမှာပေါ့ဒီပညာရက်တွေကိုဆုံးခန့်တိုင်အောင်တက်မြောက်တဲ့ပုဂ္ဂိုလ်တွေကတသိမ်းမှတယောက်တွေ့ခဲ့တယ်ကျင့်စဉ်စခန်းတမာတိစခန်းတွေအစင်းစင်းရှိတယ်ပင်ပန်းစင်ရဲခံနိုင်ရတယ်တော်တန်ယုံပါဒမီနဲ့မရနိုင်ဘူးဘဖို့ထင်ရအဲ့ဒီပညာရှင်တွေကိုလိုက်လံစီးပူးနေတာဘဝမျိုးစုံပုံတရံမျိုးစုံနဲ့ခြားဖွေနေရတာပေါ့လူလဲဟာလဲဒီပညာရှင်တွေနဲ့တစိတ်တည်းသာပတ်သက်နေတဲ့လူတစ်ယောက်ပဲပထမဆက်ရှိတဲ့သူပဲဖြစ်တယ်လူကလေးမကြာခဏမနေရတဲ့အိမ်မက်ကလဲလူလေးရဲ့တိတ်ဘဝတစ်ခုရဲ့အကြောင်းကျိုးဆက်ပဲလူလေးဟာလူဝင်စားတစ်ယောက်ဖြစ်တဲ့အတွက်ဒီလိုဘဝဟောင်းကိုပြန်မှတ်ရနေတာပဲလူလေးရဲ့သက်25နှစ်ပြည့်ရင်ဒီအတက်ရဲ့အိမ်မက်ဟာလူလေးရဲ့ဘဝထဲကနေအပိအပိုင်ပျောက်ဆုံးသွားလိမ့်မယ်အဲ့ဒီချိန်ကိုမရောက်ခင်လူလေးရကြောက်ဘလူးညီနောင်ကူတဲ့ကပစ္စည်းတွေကိုပြန်ယူရလိုက်မယ်ဒါတွေဟာသာသနာပြုဖို့အတွက်ပဲသာသနာပြုဖို့အတွက်ဒါမှလည်းလူလေးရဲ့တိတ်ဘဝကပြုခဲ့တဲ့မကောင်းမှုအကုသိုလ်တွေပြပြောက်မှဖြစ်တယ်အဲ့ဒီချိန်ကြာရင်လူလေးဟာတန်ရောစင်ကျိုးတွင်နဲ့တုံ့နှောင်ခံထားရသူတယောက်လည်းဖြစ်နေပြီဒါပေမဲ့ဒီကိစ္စလူလေးရဲ့ဘဝမှာအရေးကြီးဆုံးဆောင်ရွက်ရမယ့်တာဝန်ပဲလူလေးညှင်းဆန်လို့မရဘူးအခုချိန်မှာတော့လူလေးရလောကကြီးရဲ့ပညာတွေကိုသင်ယူရအောင်မယ်လူလေး16နှစ်ပြည့်တဲ့နေ့မှာအဖနဲ့ပြန်ခွဲခွာပြီးလူလေးရဲ့ဘဝခရီးကိုလူလေးဘာသာဆက်လန်းရလိုက်မယ်ယောက်ျားတယောက်လူတော်လူကောင်းတယောက်ရဲ့အစွမ်းကိုပြသရလိမ့်မယ်ဒီနောက်ဘဘိုထင်ကသူ့ကိုစာပေပညာမစပြီးဖះချစ်ခိုးစာပတိစိတ်နီမစပြီးစာပေသင်ကြားပေးတယ်သူ့ရဲ့မျက်နှာကြပုံးမတွေကိုလည်းကုသပေးတယ်သူကဘဘိုထင်နဲ့တူတူမြန်မာနိုင်ငံအနှံ့လှဲ့လှဲ့ရှင်အတွေ့အကြုံမျိုးစုံကိုသင်ကြားခဲ့ရတယ်ဘဘိုထင်ကိုလူအများကအယူဟုသတ်မှတ်ထားကြပြီမဲ့တခါတည်းရန်ဘဘိုထိန်ပတိစိတ်ရင်နှစ်ရက်သုံးရက်ကြာတယ်အဒီခါမျိုးမှာဘဘိုထိန်ကသူ့ကိုဆေးလုံးလေးတစ်လုံးတိုက်တယ်ထူးဆန်းတာအဒီရက်တွေမှာသူဘာမှစားလောင်ခြင်းမရှိဘူး
အယူပဲဖြစ်ဖြစ်အကောင်ပဲဖြစ်ဖြစ်လူမှန်ရင်ချုပ်ကိုအဟာရဆောက်စမြဲပဲဒါမှလည်းကျန်းမာမဲ့အသက်ရှင်အနာကင်းမဲ့ဒီစေလုံးလေးရခမုန်းနဲ့နဲ့စီရင်ထားတဲ့အာယုဒုက္ခဆဲတော့ပဲမဟာမြိုင်တော်ကြီးထက်ကအဘရောက်ခဲ့စဉ်ပုဂ္ဂိုလ်ထူကြီးတပါးဒီစေနီးကိုပေးခဲ့တာဒီဆဲတော့ကိုတောက်ရင်တပတ်ဆက်ရက်ထိပါအစာဟာရမှစားစရာမလိုတော့ဘူးဒီဆေးကိုလူတိုင်းဟာလူချင်းမမော်ကြတဲ့အဖတရားကျင့်ကြံနေတော့လူလေးရဆလောက်နေမှာဆိုလိုအဖကြွေထားတာအခုတော့ဘဘိုးထိတ်နဲ့သူမတွေ့ဆုံခဲ့ဖြစ်တာလင်းကနှစ်မကတော့ဘူးဒီပသိမ်မျိုးမှာနောက်ဆုံးတွေ့ဆုံခဲ့ခြင်းပဲဘဘိုးထိတ်ကသူ့ကိုဘယ်နေရာကရလာမှမသိတဲ့ငွေများစွာကိုပေးရင်ပြောတယ်လူလေးဒီမျိုးမှာအိမ်ငါပြီးမြင့်လဲသမားဖြစ်သက်မွေးပါချွေမှုထော်စီဒီမှာဒိဋ္ဌံတွေဝင်ပါနောက်ခုနှစ်နှစ်ပြည့်ရင်ဘဘိုထိန်နဲ့ပြန်ဆုံမယ်ခုတော့ဘဘိုထိန်မော်တင်ဆုံသွားဖူးမယ်သူကမော်တင်ဆုံဖျားသွားဖူးမယ်လို့ပြောပြီးဘဘိုထိန်ကိုဒီနေ့ဒီချိန်ထိပြန်မဆုံတွေ့ရတော့ဘူးဘဘိုထိန်ဘယ်နေရာကိုရောက်နေမှန်းလဲသူမသိရဘူးသူရဲ့လောကအဘခိုင်သွားတဲ့အတိုင်းစောက်စားနေုံပဲအဘအုပ်သူယုံကြည်တယ်ဝိသားရှင်ပြန်ပေါ်ကနေပြီးညလေးနွယ်ရဲ့ပုံချိတ်ကလေးပြောက်ွက်သွားတဲ့အထိရှင်ခုန်စွာငေးကြည့်မိတယ်ကျွန်တော်ဘဝတသက်မှာဒီနေ့ဒီညရှင်ခုန်ရဆုံးအကြည့်နူးအချက်မြင့်ရဆုံးပါပဲဒီစကားဟာကျွန်တော်ရဲ့ခိုင်မာတည်ကြားတဲ့နှလုံးသားသစ္စာစကားဆိုတာဟောဟိုကပြည့်ရှုံဝိုင်းဆက်နေတဲ့လက်မင်းကြီးကိုတိုင်တယ်ပြီးတသက်ပြလိုက်ရှင်ပါတယ်မမမြရဲ့အတန်ကြာဝိသားထိုင်နေရမှာထားလိုက်မိတယ်ရှင်ပြန်တော်ကိုပတ်ပြီးတော့ဝိသား6အလားဟင်ဘာဖို့ထိန်ရှုပ်တရသူ့ချီလန်တွေရက်သွားတယ်ရှင်ပြန်တော်ထောက်ဆုံအမောင်ရိတ်ကလေးမှရက်နေတော့ဘာဖို့ထိန်ဝိသားထိုနေရကိုအလင်အမြန်ခြေဦးတက်လိုက်တော့ဘဘိုထိန်ရဲ့ပုံသွင်းကမျက်စိချင်းမောက်မှာပဲဖြက်ခဏံပြောက်ွယ်သွားတယ်ဝိတာထိုနေရာကိုရောက်တော့ဘသူမှမရှိဘူးအဘဘိုထိန်မှာအဘဘိုထိန်စပါငါမျက်စိမှောက်တာအမြင်မှားတာလည်းမဖြစ်နိုင်ဘူးငါတွေ့တာတေးကြပဲခတ်တာအခုမရှိတော့ဘူးငါစိတ်ထင်လို့မြန်လားဝိတာမတင်မကြားမရှိမရဲ့စိတ်နဲ့ရှင်ပြန်ဘဝဆင်းလာတယ်ထွားခိုင်းမှာတမူးတပြားဘူးဖျားထူးထူးခြားခြားပွင့်တော့မယ်မထူးမခြားအမှုသမားဘလူးစားခံရတော့မယ်နှက်ခတ်စုံမျိုးကြောက်ဘလူးထူးခြားအေကံကြုံတော့မယ်ဘာဘူထိန်သမားဘာဘူထိန်အတန်စစ်ဒါပေမဲ့အတန်ကတူတူလင်းနေဝဝေးပြောက်ွယ်သွားတယ်သူဝိညာဉ်လိုက်ပြအိမ်မက်ကပါထဲမှာမျောလွင့်နေတယ်မြင့်မှလှတဲ့စင်တကောင်ဆင်းဆင်းလဲလျောင်းနေဟန်ပုံတရန်ရှိတောင်ကျော်ကြီးတစ်ခုပေါ်ကိုသူရောက်နေတယ်။သူ့တကူလုံးပွန်းရချစ်ရတွေစုပ်ပြဲနေတယ်။ဒါပေမဲ့ဒီတောင်ကျော်ကြီးရဲ့ဆင်းလဲကုန်းနေရာလှိုးဝှက်ချိုက်ဝင်ကြီးတွင်ကိုသူမရောက်ရောက်အောင်သွားနေတယ်။ကြောက်ကူကြီးထဲမှာသူ့ရဲ့တိတ်ဘွားကပိုင်ဆိုင်ခဲ့တဲ့ယတနာပစ္စည်းတွေရှိတယ်။ဒါတွေကိုသူမတပါတခြားလူမရှာထိုက်ဘူး။ဒီယတနာတွေဟာငါနှစ်ပေါင်းများစွာလူဆိုးတမဘဝနဲ့ဆုဆောင်လာခဲ့တဲ့ပစ္စည်းတွေဒါတွေကိုငါမရရအောင်ပြန်ယူမယ်ဟောဟိုချစ်ချစ်မှာငါမှတ်မိပြီးညောင်ပိန်းတဲ့ပင်ကြီးသုံးပင်းကိုတွေးပြီးငါရှာနေတာတွေးပြီးသူတွေးလို့တဲ့ကြီးမားလာတဲ့ညောင်ပိန်းတဲ့ပင်ကြီးသုံးပင်းကိုတွေးရတယ်ပိန်းတဲ့ပင်ကြီးသုံးပင်းထံရောက်တော့နှစ်ပေါင်းများစွာကြာနေပြီဖြစ်တော့ကြောက်ခြုံရွယ်တပင့်ကြီးတွေပိတ်ဖို့လူမတက်ကြောက်ခုဝါကိုသူအသေးတန်ချဖွေနေရတယ်ဟောဟိုမဲကုပောက်ဝါတွေ့ပြီးတပင့်ခြုံရင်တွေကိုတိုးဝှေ့ပြီးသူကူတဲ့ဝင်လျှောက်လာတယ်ပြင်ပကပန်နဲ့စန်းကျင်ဘကြောက်ခုကြီးထဲမှာချက်ဘဝထရာတိုင်းပဲအနှဲငယ်ပြောင်းလဲသည်ကလွဲရင်တန့်ချင်တရက်နေစေဟောဟိုမဲကြောက်ဘလူညီနော
ူရဲ့ချင်းမလှမကမ်းမှာသူချနေတဲ့ကြောက်ဘလူးရုပ်ထုကြီးနှစ်ခုတက်ရှိတကယ်ဘလူးညင်းအောင်တိုင်းပဲယတနာပစ္စည်းတွေကိုစောက်ကြက်နေတယ်။သူတလှမ်းချင်းတွက်ကတ်သွားလိုက်မိတယ်။ဒါပေမဲ့သူစိတ်ထရာသတိထားမိတယ်။ကြောက်ဘလူးညင်းအောင်ရုပ်ထုကြီးနှစ်ခုရဲ့မျက်လုံးစုံမှာတက်ရှိတကယ်ဘလူးကြီးများကဲ့သို့အသက်ဝင်လာတယ်။အဖြူရောင်ခွန်းငွေးတွေကဖြတ်ထွက်နေသည်ကိုသူအံ့ဩစွာတွေ့မိတယ်။ထူဆန်းလိုက်တာဒီနေရာကိုငါသုံးလေးချိန်ရောက်ပူတယ်ဒီကြောက်ရုပ်တွေကအရှင်ဒီလိုမဟုတ်ပါဘူးတကယ်အသက်ဝင်နေတဲ့အတိုင်းပါပဲလားသူစိတ်ထဲမှာအနှဲငယ်သင်္ကာမကင်းဖြစ်ပြီးချဲဆုံတုတ်သွားမိခိုင်ရုတ်တရက်အံ့ဩထိတ်လန့်ဖွယ်ရဖြစ်ကားပေါ်ပေါက်လာတယ်ရုတ်တရက်မှာကြောက်ကူကြီးတစ်လုံးအဖြူရောင်ခွန်းငွေများတိုင်းချုံလွန်သွားတယ်ကူကြီးတစ်ခုလုံးမှာဘာမှမတွေ့ရတော့ဘူးသူအံ့ဩစိတ်သိသိပြီးခဏများငင်းငိုင်သွားတယ်အဖြူရောင်ခိုးငွေးတွေကြားမှာကြီးမားခက်ထန်လာတဲ့ဘလူးကြီးတစ်ကောင်တင်းပုတ်ကြီးနဲ့ပွားကနန်းပေါ်လာတယ်သူထိတ်လန့်စွာကူဝါကိုနောက်ဆုံးနဲ့ထွက်လာတယ်သူကြောက်ကူဝါကိုပြန်လဲရောက်ရှိလာတယ်ထွက်ခိုက်မှာသူရဲ့ပေါ်ကိုအုတ်မိုးကျလာတဲ့တင်းပုတ်ကြီးကိုငုတ်အချောင်းသူတလေးခောက်ခွေလွင့်စင်ကျသွားတယ်ချက်ရှင်ပဲသူရဲ့ခြေကိုတဆုံတယောက်ဖြက်ကနဲရောက်လာတယ်။သူအရန်တွေ့ရှင်းနေတဲ့သူ။ဘာဖို့ထိန်။နဖူးနဲ့တူခြေဦးတက်ရာကန္တာကြီးခရီးလန်းကိုသွားနေတဲ့အယူဖိုးထိန်ပေါ့။လူလေးရကိုမပိုင်ဆိုင်တဲ့အရာတွေပေါ့မတော်လောဘစိတ်လေးသွားဝင်မိလိုက်တာကိုအဲ့ဒီစိတ်ကိုဖျောက်လိုက်ပါလူလေး။အဖရဲ့မျက်နှာသွင်ပြင်ကအရင်ကနဲ့မတူဘူး။ကြည်လင်တန့်ရှင်နေတယ်။ဒါပေမဲ့ဝတ်စာစင်ရင်မှုကတော့ဟိုးရှင်ကအတိုင်းပဲမျက်လုံးစုံကပူပြီးတော့အစ်ဆက်တောက်ပါတယ်လူလေးကြောက်သွားပြီလားကွယ်ရှုပ်တရက်ဆိုတော့ကျွန်တော်လဲလန့်သွားမိတဲ့အဖရောက်မလာရင်ဒီဘလူးကြီးကကျွန်တော်ကိုတကယ်တတ်မှလားမသိပါဘူးသူ့စကားကြောင့်အယူဖိုးထိန်တယောက်ပြုံးလိုက်တယ်မဟုတ်ပါဘူးကွယ်ကြောက်ဘလူးညီနောင်ကလူလေးကိုအဘရဲ့တာတပိတ်မှန်သိကြပါတယ်လူလေးရဲ့မနှောစိတ်တန့်ချင်မှုနဲ့တမာတိတရားကိုစံသက်ကြည်ဆယ်ချတဲ့သဘောပါအခုအဘရောက်လာတဲ့အကြောင်းရင်းကလူလေးကိုသတိပေးရအောင်လို့လာတာလူလေးခရီးထွက်ရလိမ့်မယ်အသင့်ပြင်ထားပါဘယ်ကိုမြန်လဲအဘလူလေးအခုအိမ်မက်ထဲမှာကြုံတွေ့နေရတဲ့ရောက်ရှိနေတဲ့တနင်္သာရီယူမပေါ်ကစင်တောင်းကိုပေါ့ကြောက်ဘလူးညင်းအောင်စီကိုပေါ့လူကလေးအတိတ်ဘဝတန်တရာဘဝကဒိမ့်မောင်ဖြစ်နေမြုပ်ထားတဲ့ဒီယတနာပစ္စည်းတွေကိုအချိန်တန်ပြီးဒီပစ္စည်းတွေနဲ့ဖျားတဲ့ပါဒီညလူမြောက်လို့မနှက်ဖြန်တော်တလင်းလာပြင်းနေမနှက်ကိုနိုင်ရှိကစတင်လို့လူကလေးကန္တာရီစခန်းပညာလန်းကိုတောက်လျှောက်ရှောက်လန်းရတော့မယ်လောကီဝိသတာရာကမိတာပညာရက်တွေကိုလည်းစတင်တင်ကြရတော့မယ်ကိလေသာဆိုတာလူကိုလောင်မြိုက်စေတဲ့အရာပဲတန်ရောစင်းဆိုတာမချင်တန်ခင်ရဖျက်ရမယ်လောကဥခွန်တဲကရှုံးထွက်လို့ကန္တာကြီးလန်းကတဆင့်မြင့်မြတ်သောနိဗ္ဗာန်တကားဝါစီလှမ်းသွားကြရမယ်လူလေးကိုပပူထိန်ချွေတကုံစတီတော်ကစောင့်နေမယ်ဖြက်ခဏဝေသာအဲ့ရမှာလက်နိုးသွားတယ်ဘသူမှမရှိဘူးဒါပေမဲ့အိမ်မက်ထေကဘာရဲ့စကားတွေကသူ့နာထဲမှာပဲ့တင်ထက်နေတယ်ဝေသာချွေမှုထော်စတိတော်မျက်ကြည်ကိုနောက်ဆုံးနေနဲ့ကြတော့တယ်ဒီနေရာလေးမှာမျက်လေးနွယ်ကချစ်တယ်ဆိုတဲ့စကားလေးကိုပြောပူတယ်အခုတော့ဒါတွေဟာအိမ်မက်ပြေလွင့်ပြဲခဲ့ပြီးအိမ်မက်တစ်ခုစီမှာအိမ်မက်တစ်ခုစီကိုသူစတင်သွားရတော့မယ်မေးလိုက်ပါတော့မမမြလေးရဲ့တန်တရာမှာပြန်ဆုံခွင့်ရရင်ပြန်ဆုံချင်ပါရဲ့ဝေသားမှာကြီးလန်းတွေကိုစတင်လှမ်းလိုက်တယ်ထွက်ဖြစ်ပျက်တွေဖြစ်ပေါ်ပြီးအနှစ်30ခန့်ကြာမြင့်ပြီးတော့နောက်စိတ်ဒီရင်ပြင်ပေါ်မှာအသက်50ကျော်ခန့်တီကြီးခန့်ညာသောအမျိုးသမီးတဦးပတိစိတ်နေတာတွေ့ရမယ်ထွက်ခိုက်မှာတမူတပြားဘူဖေယာထူချာဧကံပွင့်လိမ့်မည်နခတ်ဆုံမျိုးကြောက်ဘလူအထူးစခန်းဝင်လိမ့်မည်အယူဟုသာဆိုတော့လေ
ထလူကြီးရဲ့မျက်နှာကဝင်းဖန်ပြီးကြည်လင်နေတယ်။အယူကြီးဟာပတိစိတ်နေတဲ့အမျိုးသမီးကြီးအနားကိုရောက်တော့ချီလန်းဆုံမတုတ်သွားတယ်။ဒါကိုဖျားဖူးတွေမတိလိုက်မမြင်လိုက်ကြဘူး။အယူကြီးရဲ့မျက်လုံးဆုံမလက္ခဏာတောက်ပသွားတယ်။ဒါပေမဲ့စက္ကန့်ပိုင်းလေးမျှသာပဲ။ဒီနောက်မှာတော့အယူကြီးကြောက်ဘလူခေါ်ဥဝေတာရဲ့တံမဝဝေပြီးကြံရစ်ခဲ့လေတော့တယ်။ဆင်ပေးခဲ့ကြတဲ့မိတ်ဆွေများအားလုံးကိုအထူးကျေးဇူးတင်ပါတယ်ရှင်။ကြောက်ဘလူညီနောင်ဆိုတဲ့ဇလံလေးရတော့ဒီမှာပဲပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးမယ့်ဇလံတလေးတွေကိုလည်းမိတ်ဆွေများဆက်လက်ဆောင်မြောက်အပေးကြပါအောင်လို့ပြောရင်းနဲ့ပဲနှုတ်ဆက်လိုက်ပါတယ်ရှင်။